အချိန်ကာလမှာမလို့တွက်မလုံတော့သေးဘူးเนาะငါတို့ကဒီကျောင်းပညာရေးနဲ့ပတ်သက်ပြီးတော့ဒီစာပေတွေအားနည်းတယ်ဒါကြောင့်အခုဒီစာရေးဆရာဦးအောင်စာပေဟောပြောဝဲเนาะဒီငါတို့စုရတာရှိတယ်เนาะဒီဦးအောင်ပန်းတို့ဆရာဦးအောင်တင်းဆရာဦးအောင်သိန်းတို့ဆရာနေဝင်းမြင့်ဆရာမောင်တာချိုးဆရာတွေပုံရှိတယ်เนาะတကယ်ဟိုပညာတက်ကြတဲ့ဆရာတွေဒီချို့ဆရာဆိုထောင်ထဲကနေပြီးတော့เนาะသူစာသင်ခဲ့တယ်တော့ထောင်ထဲမှာနေရင်လည်းသူအင်္ဂလိပ်စာသင်ခဲ့တယ်တလားတော်တွေမှာသူဘလောက်ပြည့်ဝနေခဲ့လဲဒါကြောင့်မင်းတို့အခုရောက်နေတဲ့နေရာငါတို့တော်နေသမားတွေထောင်ထဲကဘဝနဲ့ဆိုင်ငါတို့အများကြီးလွတ်လပ်တယ်ကိုခုခံလို့ရတယ်ရန်သူကိုလည်းဟိုတွန်းလှန်ပြစ်လို့ရသေးတယ်နော်အဲဒါကြောင့်မင်းတို့ရောက်တဲ့နေရာမှာမင်းတို့ဟိုဘယ်လိုပြောမလဲမျက်စိမိတ်နာပိတ်ပြီးတော့မနေဖို့အတွက်နော်ဒီရှာစာပြဟောပြဆရာဦးအောင်သိန်းတို့ဟောပြောတာတွေနော်ကြံတဲ့တခြားဆရာတွေပေါ့လေအဲ့ဒါတွေငါတို့ဆူဆောင်ပေးတယ်ပြီးလို့ရှိရင်လည်းမင်းတို့ငါတို့ပိနာထောင်းတစ်ဆက်တလာကဒါနုနုဘဝဆက်တူခုမှဆောက်လန်းနေတဲ့ဟိုရတဲ့အခွင့်အရေးတွေအဲမင်းတို့ဒီဆောက်ပေးတယ်နော်အဲထုံနီးတူစားပဲလာမယ့်အနာဂတ်မင်းတို့ဟိုဒီနေရာမှာမင်းတို့ဒီအမျိုးသားအတွက်တော်လိုင်းတရားတည်ဆောက်မဆိုရင်ရှိတာလေးနဲ့နော်အဲမင်းတို့တည်ဆောက်သွားမယ်ရှိတာလေးနဲ့အဲမင်းတို့ကြိုးစားပြီးတော့နော်ဒီတော်လိုင်းရေးရေစုံဖြစ်ဖြစ်ရေဆန်ဖြစ်မင်းတို့ဖြတ်ကျော်ရမယ်တော့ပါလားပါပါအိုကေဒီလိုချင်တာဒီလောက်ပဲပြောမယ်နော်